မင်္ဂလာပါရှင်။မန္တလေးကတိကနေနောက်ဆုံးရရှိထားတဲ့သတင်းအသစ်များကိုတင်ဆက်ပေးပါတော့မယ်။ပဲခူးတိုင်းနတ်တလင်းမြို့နယ်ထိန်သိကျေးရွာအပါအဝင်ကျေးရွာ88ခုတွင်စစ်မှုထမ်းရန်အတွက်ကျေးရွာသားများကိုမဲနိုင်ခိုင်းနေတရွာလျင်လူ2ဦးကြစစ်မှုထမ်းရန်စစ်တပ်ကလာရောက်ခေါ်ယူဆိုတဲ့သတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးပါမယ်။ပဲခူးတိုင်းနတ်တလင်းမြို့နယ်ထိန်သိကျေးရွာအပါအဝင်ကျေးရွာ88ခုမှာစစ်မှုထမ်းရန်အတွက်ကျေးရွာသားများကိုမဲနိုင်ခိုင်းနေကြောင်းဒေသခံပြည်သူများကပြောဆိုပါတယ်။ဇန်နဝါရီလ6ရက်နေ့ညပိုင်းမှာပဲခူးတိုင်းနတ်တလင်းမြို့နယ်ထိန်သိကျေးရွာအပါအဝင်ကျေးရွာ88ခုမှာတအိမ်တောင်လျင်မဲတလိပ်စီမဲနိုင်ခိုင်းကြောင်းမဲပေါက်သောအိမ်တောင်စုအနေဖြင့်စစ်မှုထမ်းရန်လူတဦးပေးရမည်ဖြစ်ပြီးစစ်တပ်နှံပေးကရှေ့တန်းတို့စစ်တပ်နှင့်အတူတွားရောက်တိုက်ခိုက်ရမည်ဖြစ်ကြောင်းသိရှိရပါသည်။တအိမ်တောင်တယောက်စီမဲနိုင်ခိုင်းနဲ့မဲပေါက်တဲ့အိမ်တောင်စုကတဦးလာရမယ်စစ်မှုထမ်းရမယ်စစ်မှုထမ်းရမယ်ဆိုပြီးအတင်းစေခိုင်းနေပါသည်။ရွာကနေထွက်ပြီးရဲဝေးမှအလုံးလုံးနေတဲ့သူတွေပါမကျန်မဲစင်ရင်နဲ့ထဲ့နိုင်တယ်။နေတလေးမှာရှိတဲ့88ကျေးရွာအုပ်စုအကုန်လုံးမဲနိုင်နေရတယ်။တရွာကို2ဦးနှုန်းစစ်မှုထမ်းရမှာအခုမဲနိုင်ခိုင်းတာပထမအတုပ်လို့ပြောတယ်။နောက်တစ်တုပ်တွေကျရင်မဲပေါက်ထားခဲ့တဲ့အိမ်ကိုဖယ်ပြီးကျဲအိမ်တွေကိုပြန်ပြီးမဲနိုင်ရွေးချယ်မယ်။တရွာမှာ2ဦးစစ်မှုထမ်းဖို့ပေးရမှာဆိုတော့88ရွာဆိုတော့186ဦးစစ်မှုထမ်းဖို့လူလာစုတာဟုဒေသခံပြည်သူတို့ကပြောပြပါတယ်။လက်တလောပဲခူးတိုင်းမှာ KNN နဲ့ PDF ဦးဆောင်သောတပ်များကစစ်ကောင်စီတပ်များကိုဝင်ရောက်တိုက်ခိုက်နေပြီးရန်ကုန်နဲ့အနီးဆုံးဖြူးမြို့နယ်မှာတိုက်ပွဲများဖြစ်ပွားနေကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ခင်ဦးမြို့နယ်တန်ဖိုးကျေးရွာသို့စစ်တပ်ကစစ်ကြောင်းထိုးလာပြီးစိတ်ဝေဒနာရှင်ပြည်သူတဦးကိုဖမ်းဆီးဒေသခံပြည်သူ1500ကျော်ထွက်ပြေးတိမ်းရှောင်နေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်တန်ဖိုးကျေးရွာသို့စစ်တပ်ကစစ်ကြောင်းထိုးလာပြီးစိတ်ဝေဒနာရှင်ပြည်သူတအုပ်ကိုဖမ်းဆီးသွားကဒေသခံပြည်သူ1500ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ခင်ဦးဒေသခံပြည်သူများကပြောဆိုကြပါရယ်။ယနေ့ဇန်နဝါရီလ9ရက်နေ့မနက်ပိုင်းခင်ဦးမြို့ပေါ်မှာအင်အား80ကျော်ပါတဲ့စစ်တပ်စစ်ကြောင်းကတန်ဖိုးကျေးရွာဘက်ကိုစစ်ကြောင်းထိုးလာကြောင်းအဆိုပါစစ်ကြောင်းကဇန်နဝါရီ6ရက်နေ့မြင်းတောင်ကျေးရွာမှခင်ဦးမြို့ကိုချီတက်စဉ်လမ်းမှာတွေ့ရှိရတဲ့စိတ်ဝေဒနာရှင်တဦးကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားကြောင်းဖမ်းဆီးခံရသူမှာစိတ်ဝေဒနာခံစားနေရတဲ့အသက်32နှစ်အရွယ်ကန်တာယာရွာမှမောင်ဆိုးဟင်းဖြစ်ကြောင်းသိရှိရပါတယ်။ယနေ့တွင်စစ်တပ်ကစစ်ကြောင်းထိုးနေသဖြင့်ခင်ဦးမှတန်ဖိုးကျေးရွာဒေသခံပြည်သူ1500ကျော်စစ်ဘေးရှောင်နေကြရကြောင်းစစ်တပ်စစ်ကြောင်းကရမန်နေ့ကန်တာယာရွာမှနေအိမ်နဲ့ဇပကြီးများကိုမီးရှို့ခဲ့ကြောင်းလည်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကြောင်မဲမြို့နယ်စစ်ကောင်စီလက်အောက်ခံနန်းစီရီယံဝန်ထမ်းများကြောင်မဲမြို့ကိုစွန့်ခွာပြောင်းရွှေ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ရှိစစ်ကောင်စီလက်အောက်ခံနန်းစီရီယံများဟာပြီးခဲ့တဲ့ဇန်နဝါရီလ4ရက်နေ့မှစတင်၍၎င်းတို့ရဲ့နေအိမ်များကိုပိတ်သိမ်းကာကြောင်မဲမြို့မှစွန့်ခွာပြောင်းရွှေ့နေကြကြောင်းဒေသခံများထံကသိရပါဗျ။စစ်ကောင်စီထိပ်ပိုင်းခေါင်းဆောင်များကကြောင်မဲမြို့မှာတိုက်ပွဲနေမည်ဖြစ်တော့မည်ဟုဆိုကာပြောင်းရွှေ့ကြရန်ညွှန်ကြားပြီးနောက်စစ်ကောင်စီလက်အောက်ခံနန်းစီရီယံများကယနေ့အချိန်ထိပြောင်းရွှေ့နေစေဖြစ်ကြောင်းဒေသခံများကဆိုပါတယ်။အထက်ကလူကြီးတွေလှမ်းပြီးဖုံးဆက်ပြီးအကြောင်းကြားတာပါ။ကြောင်မဲကတိုက်ပွဲနေမည်ဖြစ်တော့မယ်လို့ပြောတယ်။ဒီကနေ့အထိဝန်ထမ်းတွေတတုပ်ပြီးတတုပ်ပြောင်းနေကြတယ်။တရားရုံးထုတ်တွေလည်းမရှိတော့ဘူး။တရားသူကြီးကအစပြောင်းသွားပြီးသူတို့အိမ်တွေကိုလည်းအားလုံးပိတ်သိမ်းခဲ့ကြတယ်ဟုစစ်ကောင်စီလက်အောက်ခံနန်းစီရီယံဝန်ထမ်းတဦးကပြောပြပါတယ်။လက်ရှိမှာကြောင်မဲမြို့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာများဖြစ်သည့်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှနန်းစီရီယံဝန်ထမ်းများလူဝင်မှုကြီးကြပ်ရေးဦးစီးဌာနမှနန်းစီရီယံဝန်ထမ်းများတရားသူကြီးအပါအဝင်တရားရုံးမှဝန်ထမ်းများစတင်ပြောင်းရွှေ့နေကြကြောင်းကြောင်မဲမြို့ခံများထံကသိရပါသည်။ကြောင်မဲမြို့ရဲစခန်းမှရဲတပ်ဖွဲ့ဝင်များနဲ့ရဲမိသားစုဝင်များဟာပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကလေးကမိုင်းငေါ်လမ်းဘေးရှိခမာရ901သို့အချုပ်သားများကိုပါခေါ်ဆောင်၍ပြောင်းရွှေ့သွားခဲ့ပါသေးတယ်။မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲဟာရှမ်းပြည်နယ်မြောက်ပိုင်း10နှစ်ခွန်စစ်စင်ရေးအတွင်းယနေ့အချိန်ထိမြို့နယ်17မြို့နယ်စစ်ကောင်စီတပ်စခန်းပေါင်း200ကျော်ကိုသိမ်းပိုက်ထားပြီးလွိုက်ကောထိကြိုက်ပလဝကြောက်တော်ပောက်တော်ကုတ်ခိုင်မူစေစတဲ့မြို့များမှာလည်းတိုက်ပွဲများဖြစ်ပွားလျက်ရှိကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လက်နက်ကြီးကြောင့်ညောင်လေးပင်မှာဒေသခံ9ဦးသေဆုံး20ဦးဒဏ်ရာရရှိဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းညောင်လေးပင်ခရိုင်ရွှေကျင်ဖြူးနယ်ကြောက်ကြီးမြို့နယ်တွေမှာဇန်နဝါရီလ1ရက်ကနေ9ရက်အတွင်းလက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံ9ဦးသေဆုံးပြီး20ဦးခန့်ဒဏ်ရာရရှိခဲ့ပါတယ်။ကရင်အမျိုးသားစည်းရုံး KNU ရဲ့ထုတ်ပြန်ချက်တွေအရဇန်နဝါရီ9ရက်ကရွှေကျင်မြို့နယ်ရေပြူကန်ရွာကအတုပအခမ်းအနားလုပ်နေတဲ့အိမ်ကိုလက်နက်ကြီးကြီးကျလို့ကလေး2ဦးအပါအဝင်4ဦးသေဆုံးပြီးကလေး2ဦးအပါအဝင်16ဦးဒဏ်ရာရရှိခဲ့ပါတယ်။ဒ
ချင်းမျိုးနဲ့တခြားစိတ်ရွာကိုလည်းဇန်နဝါရီလ၄ရက်ကလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးကလေးတဦးနဲ့အရသား၂ဦးသေဆုံးခဲ့ပါတယ်။အလားတူကြောက်ကြီးမျိုးနယ်မှာဇန်နဝါရီလ၂ရက်ကနေ၄ရက်အတွင်းအနန်းဘော်ကျေးရွာနဲ့တောင်ခင်ကျေးရွာတွေထဲမှာလက်နက်ကြီးကြီးတွေကြားရောက်ပောက်ကွဲခဲ့ပြီး၄ဦးဒဏ်ရာရရှိခဲ့ပါတယ်။ဒီလက်နက်ကြီးတွေကိုစစ်ကောင်စီတပ်ကပစ်ခတ်ခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ပါတယ်။ဒါနဲ့ပတ်သက်လို့စစ်ကောင်စီရဲ့ပဲခူးတိုင်းပြောခွင့်ရသူဦးတင်ဦးကိုတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လည်းလက်ခံဖြေဆိုတာမရှိသေးပါဘူး။ပြုစုထားတဲ့စည်ရင်းတွေအရစစ်အာဏာသိမ်းတဲ့2020ခုနှစ်ဖေဖော်ဝါရီလ1ရက်ကနေ2023ခုနှစ်ဒီဇင်ဘာလကုန်အထိလေချောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သား1200ကျော်သေဆုံးခဲ့ပြီး2300ကျော်ဒဏ်ရာရရှိခဲ့တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နိုင်ငံရေးပါတီများလုံခြုံရေးပါဝင်ကူညီသတင်းပေးကြရင်စစ်ကောင်းဆောင်အကူအညီတောင်းဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံရေးပါတီတွေအနေနဲ့တိုင်းပြည်မငြိမ်မသက်ဖြစ်နေချိန်မှာလုံခြုံရေးမှာဝိုင်းဝန်းကူညီသတင်းပေးကြဖို့အာဏာသိမ်းစစ်ကောင်းဆောင်ကအကူအညီတောင်းခံလိုက်ပါတယ်။ဇန်နဝါရီ6ရက်မနက်9နာရီကနေပြည်တော်ရှိစစ်ကောင်းစီရုံးမှာမှပုံတင်ကြပြီးသားနိုင်ငံရေးပါတီ39ပါတီကဥက္ကဋ္ဌဒုဥက္ကဋ္ဌတွေနဲ့တွေ့ဆုံရမှာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုခဲ့တာဖြစ်ပါတယ်။နိုင်ငံရေးအရာဖြစ်ပေါ်နေတဲ့ပြဿနာကိုနိုင်ငံရေးအရာမဖြေရှင်းမဲအကြမ်းဖက်မှုနှီးလန်းတွေနဲ့ဖြေရှင်းဖို့ကြိုးစားလာတဲ့အတွက်နိုင်ငံအတွင်းလက်နက်ကိုင်ပြည်ပခတွေဖြစ်ပေါ်လာတယ်လို့လည်းလက်နက်အားကိုနဲ့အာဏာသိမ်းခဲ့တဲ့စစ်ကောင်းဆောင်ကပြောပါတယ်။ရွေးကောက်ပွဲလုပ်ဖို့ကြံ့ကြာနေတယ်ဆိုတာလက်ရှိမှာ PDF တွေရောလက်နက်ကင်တွေရောစစ်တပ်ကိုတိုက်နေတယ်ဒါကိုပါတီတွေအနေနဲ့ဝိုင်းကူညီဖို့လိုတယ်ပြည်သူတွေရဲ့လုံခြုံရေးကိုသတင်းပေးဖို့လည်းလိုတယ်လို့ပြောပါတယ်ရွေးကောက်ပွဲကိုမကြာမီကာလအတွင်းကျင်းပသွားမှာဖြစ်ပြီးရွေးကောက်ပွဲမြန်ဆန်ရေးအတွက်နိုင်ငံရေးပါတီတွေကလည်းစစ်တပ်ကိုအကြမ်းဖက်လှုပ်ရှားသူတွေရဲ့သတင်းပေးဖို့စစ်ကောင်စီကပြောခဲ့တယ်လို့တက်ရောက်ခဲ့တဲ့ပါတီဥက္ကဋ္ဌတဦးကပြောကြားပါတယ်တက်ကပါတီတွေနဲ့တွေ့တယ်ထူးခြားမှုမရှိဘူးတက်ကရွေးကောက်ပွဲလုပ်ပေးမယ်လုံခြုံရေးမှာပါတီတွေကူညီပေးဖို့တက်ကိုသတင်းပေးဖို့ပြောတယ်ရွေးကောက်ပွဲကိုနေမြေအေးချမ်းတဲ့နေရာတွေမှာလုပ်မယ်ပါတီတွေဘက်ကနေမြေတောင်းတဲ့သူတွေကိုကျက်သိန်းတစ်ထောင်ပြန်ထုတ်ပေးဖို့ပြောတဲ့သူရှိတယ်လို့ပြောပြပါတယ်နိုင်ငံရေးပါတီ39ပါတီတွေ့ဆုံပွဲကိုစစ်ကောင်းဆောင်အပြင်ဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးဥပဒေရေးရာဝန်ကြီးဒေါက်တာတီရာဦးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးသိန်းစိုးဥပဒေဆိုင်ရာအကြံပေးအဖွဲ့ဝင်တွေကော်မရှင်အဖွဲ့ဝင်တွေလည်းတက်ရောက်ခဲ့ပါတယ်အဆိုပါတွေ့ဆုံပွဲဟာစစ်တပ်အာဏာသိမ်းပြီးနောက်နိုင်ငံရေးပါတီတွေနဲ့ပထမဆုံးအကြိမ်တွေ့ဆုံမှုဖြစ်ပြီးနိုင်ငံရေးပါတီ45ပါတီကိုဖိတ်ကြားခဲ့ရာ39ပါတီသာတက်ရောက်ခဲ့တယ်လို့သိရှိရပါတယ်